စီးပွားရေးနဲ့ကုသရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာတန်းမြင့်ဟာရန်ကုန်လှိုင်သာယာမြို့နယ်ပြည်သူတွေနဲ့ပထမဆုံးအကြိမ်တွေ့ဆုံရမှာစာတုံးသူအကွယ်ပေးရေးလုပ်ငန်းတွေကိုတင်ပြခဲ့ပါတယ်။နှွယ်နီသတင်းပေးပို့ထားပါတယ်ရှင်။ CYNE古代要为文集团呢，比方说文集团大单面哈，一般呢是列一个领导人员的嘛，是的，比如卢卢呢，对送给他吧。哎，对送朋友，对比龙古在比如呢，比方说文集团批对送给他批的，卢来表彰他吧嘞。对，古代要为文集团呢，发展的大家咯，要查地方的，出入地方的，对方的，卢进呢，对方的家乡呢，大家个沙龙呢，古代，对方的，那家呢，是一种披萨呢，大家个沙龙呢，出入地方嘛，古代要为呢，包括西门的，包括西门。 我们家里是没闹钟，沙发呀，然后讲这些地理产品嘛，广告片都去的，地理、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 地
ရတာပါတော်ဒီမှာကြည့်တာလည်းတန်ခါဆိုရင်လည်းဘာပဲဖြစ်ပါမှာတော့ဒီကျွန်တော်ဘုံဌာနကတွေ့ရတဲ့ကြောင့်တန်ခါပြီးဆုံးလို့ဒီတိတော့ဘုရားပြီးဆုံးရဲ့လို့ပဲကျွန်တော်ပြောထားပါတယ်အဲ့ဒီတွေ့ဆုံပွဲကိုတက်ရောက်လာတဲ့ပြည်သူလူထုအနေနဲ့ကလည်းသူတို့ရဲ့ရွာမှာဖြစ်ပေါ်နေတဲ့ကိစ္စတွေကိုဝင်ကြီးဌာနကိုအတိအပြေပြောဆိုခဲ့ကြပါတယ်ဦးစီးဌာနအနေနဲ့လက်ရှိလှုပ်ဆောင်နေတဲ့စားသုံးသူကာကွယ်ပေးရေးလုပ်ငန်းတွေနဲ့ပတ်သက်တဲ့အကြောင်းအရာအချို့ကိုတော့တက်ရောက်လာတဲ့ပြည်သူလူထုသိရှိစေဖို့အတွက်စားသုံးသူရေးရာဦးစီးဌာနကဒုတိယညွှန်ကြားရေးမှူးကပြောကြားခဲ့ပါဗျာ။စားသုံးသူတွေကိုဘယ်လိုကာကွယ်ပေးမလဲလို့ပြောတဲ့အခါကျတော့ဒီစားသုံးသူတွေကိုကျွန်တော်တို့ကဝန်ဆောင်မှုတွေနဲ့ကုန်စည်တွေကနေပြီးဥရိယာကာကွယ်ပေးရေးကိစ္စတွေကျမကြီးတို့ထိခိုက်မှုအားဖြင့်ရှိနေတဲ့စိတ်ကျေနပ်မှုလက်ရှိစေရေးကျွန်တော်တို့တာဝန်ရတဲ့ဥရိယပေါ်တော့ဆွဲပေးတော့ဖြစ်ပါတယ်ဒါစားသုံးသူတာဝန်ပေးဖြစ်ပါတယ်စားသုံးသူကာကွယ်ပေးရေးလုပ်ငန်းတွေလှုပ်ဆောင်ရမှာလဲဆိုရထဏနာတွေ NGO ဖွဲ့စည်းတွေစီးပွားရေးလုပ်ငန်းရှင်တွေနဲ့စားသုံးသူပြည်သူအလုံးပူးပေါင်းပါဝင်မှသာထိရောက်နိုင်ပြီးအကျိုးရှိနိုင်မှာဖြစ်ကြောင်းနဲ့စားသုံးသူခွင့်ရေးနဲ့ပတ်သက်ပြီးအငင်းပွားတာတွေရှိရင်စားသုံးသူရေးရာဦးစီးဌာနကိုတိုင်ကြားနိုင်ကြောင်းအဲ့ဒီဌာနကသတင်းထုတ်ပြန်ထားပါတယ်ကျမကတော့နေပါရှင်